င်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ခရုလေးနဲ့ကစွန်းရွက်နဲ့ဆက်ဆက်ကလေးကြော်စားကြရအောင်နော်ဒါကခရုဒါသွားပင်လက်ခရုပေါ့နော်သူ့ကိုကျမဒါစားရည်နဲ့တိတိကျကျဆေးတယ်ပြီးပြီဆိုလို့ရှိရင်တော့ပင်စိမ့်လည်းလိုအပ်ပါတယ်ပြီးပြီဆိုရင်ငရုတ်သီးစိမ့်လည်းလိုအပ်တယ်လို့မှုလည်းလိုအပ်ပါတယ်မှုကတော့ကိုကြိုက်တဲ့အမျိုးအစားကိုသုံးပါနော်ကျမတော့ဒီလိုမျိုးရှည်ရှည်လေးတွေဖြစ်ချင်လို့ဒီမှုအထုပ်ကိုသုံးထားပါတယ်ပြီးပြီဆိုလို့ရှိရင်တော့ကစွန်းရွက်ကိုတင်ထားကြရအောင်เนาะကစွန်းရွက်ကိုရေစင်အောင်ဆေးပြီးပြီဆိုလို့ရှိရင်တော့ဒီမှာကိုတချို့ကကြတော့နည်းနည်းလေးတစ်တစ်လေးတွေတင်ရတာကြိုက်တယ်ဆိုလို့ရှိရင်လည်းတစ်တစ်ပေါ့เนาะကျမတော့ဒီလိုအရွယ်ကြီးကြီးပုံစံကိုပဲကြိုက်တဲ့အတွက်ကြောင့်မလို့ဒီလိုခက်ကြီးကြီးပုံစံပဲတင်ထားလိုက်ပါတယ်ကဲပြီးပြီဆိုလို့ရှိရင်ဒီမှာမှုကလည်းအစင်သစ်တန်းဆောင်ဆေးပြီးပြီကစွန်းရွက်ကလည်းအစင်သစ်ကြော်ဖို့အတွက်စစ်ကြော်ပြီးပြီဆိုလို့ရှိရင်ရေကိုစစ်ထားရမယ်เนาะကစွန်းရွက်ကိုဆေးပြီးရင်စကားနဲ့စစ်ထားရမယ်ကဲပြီးပြီဆိုလို့ရှိရင်တော့ဒီမှာဒါစက်သွန်ဖြူကိုဓာပြရိုက်ပြီးတော့ထည့်ပါမယ်ကဲစက်သွန်ဖြူတချို့ဟာစက်သွန်ဖြူများများကြိုက်တယ်ဆိုရင်လည်းစက်သွန်ဖြူများများထည့်ပေါ့เนาะပြီးပြီဆိုရင်ငရုတ်သီးစိမ့်ကိုလည်းဓာပြရိုက်မရိုက်လို့ရှင်ဒီလိုမျိုးလှီးပြီးတော့ထည့်မယ်ပြီးပြီဆိုရင် CO တည်တဲ့အခါကျလို့ရှိရင် CO တအားပူလာတဲ့အထိစောင့်မယ်เนาะ CO ကောင်းကောင်းပူလာပြီဆိုတော့မှစက်သွန်ဖြူဓာပြရိုက်ထားတာကိုထည့်ပါမယ်ဇွန်ရွက်ကြော်ပြီးဆိုလို့ရှိရင်တော့မီးအောက်ကများလေကောင်းလေးပဲเนาะပြီးပြီဆိုရင်ဒါငရုတ်သီးစိမ့်နေထချက်နှိထားတာကိုထည့်လိုက်မယ်ကဲပြီးပြီဆိုရင်တော့ခရုထည့်လို့ရပါပြီเนาะခရုထည့်ပြီးပြီဆိုရင်တော့ခဏလေးကျမကတော့တည်ပါတယ်သူ့ကိုကောင်းကောင်းနှက်ဆက်အောင်မှွေမယ်ပြီးပြီဆိုလို့ရှိရင်တော့ရေဆက်ဆက်ကလေးနဲ့ချက်ချင်တယ်ဆိုတော့เนาะရေလေးနည်းနည်းထည့်ပေးပါမယ်ရေတွေအများကြီးတော့မထည့်လိုက်နဲ့เนาะကျွန်မစုသဘောမျိုးချက်တာမဟုတ်ဘူးကြော်တာပေါ့เนาะဆိုတော့ရေနည်းနည်းပဲထည့်မယ်ပြီးပြီဆိုရင်အရသာအတွက်စားလေးနည်းနည်းထည့်ပါမယ်ပြီးပြီဆိုရင်တော့ခွန်တချီငါးမှုန့်ထည့်ပါမယ်ပြီးရင်ကျမငရုတ်ကောင်းမှုန့်လည်းထည့်ပါတယ်အားလုံးကိုနှက်ဆက်အောင်ဝင်ပေးပါဆိုရင်ဒီမှာကစွန်းရွက်ကိုလည်းထည့်လို့ရပါပြီကစွန်းရွက်ကြော်တဲ့အခါမှာအောက်ကမီးပြင်းပြင်းလေးကိုထားမယ်နော်မီးပြင်းပြင်းနဲ့ကြော်ကြရအောင်ကစွန်းရက်တွေကိုအထက်အောက်တေချာလှန်ပေးပြီးပြီဆိုလို့ရှိရင်တော့မိုးထည့်လို့ရပါပြီဟိုကတော့ကိုကြိုက်တဲ့မျိုးစားသုံးလို့ရပါတယ်နော်ပြီးပြီဆိုရင်တော့ပင်စိမ့်ကတချို့အနက်မကြိုက်ဘူးဆိုရင်မထည့်လည်းရပါတယ်ကျမကတော့ဒီခရုနဲ့ပေါ့နော်ပင်စိမ့်နဲ့လိုက်တယ်ဆိုပြီးတော့ထည့်လိုက်တာပါကဲအရသာအတွက်စားလေးနည်းနည်းထည့်မယ်လက်စားအောင်မွေးပြီးပြီဆိုလို့ရှိရင်အနက်အရသာပြည့်စုံတဲ့ကစွန်းရက်ကမှု့ရဲ့ပင်စိမ့်လေးနဲ့လည်းအုပ်ထားလိုက်သေးတယ်ခရုရဲ့ကဲအရသာတစ်မျိုးအပြောင်းလဲလေးချက်စားကြည့်လိုက်ကြအောင်เนาะတချို့ကကြတော့ဒီခရုကိုစုလို့သဘောမျိုးချက်တယ်ကျွန်မကတော့ကစွန်းရွက်နဲ့ကြော်ကြည့်တာအရန်ကိုစားလို့ကောင်းပါတယ်เนาะညံဆက်ဆက်လေးချက်လို့ရတဲ့ရတာအပြောင်းလေးလေးလည်းဖြစ်သွားမယ်ဟင်းချက်နီးလေးကိုမျှဝေလိုက်ပါတယ်เนาะတကယ်ချင်းနေလဲကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင် like and share လုပ်ပြီးတော့အားပေးကြပါအောင်เนาะပတ်စင်ပတ်တိုင်းပဲကျမစူးစမ်းပြီးတော့ချက်ပြပေးသွားပါမယ်ကျေးဇူးအားပေးတဲ့တကယ်ချင်းတွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်